တဲ့ကျဲပန်းလေးကိုမငါဆွဲလမ်းပြီးတာကိုမင်းစီရောက်ဖို့ဘုံတွေဒရက်တွေလေကားတစ်တင်ရှိရမို့ရုပ်လေးတစ်ခုလိုရိုးဤသွားရင်ကြောင်းနဲ့ထိုးကမပြစ်ပါနဲ့တို့ကိုကိုတော်မုန်းတဲ့ကောင်းတဲ့မင်းလေးကိုတော့ချစ်ပါတယ်ချစ်ဆိုတာဟာပြည့်စက်ချင်းတို့တစ်ဖက်သက်ပဲကတွေးထင်ပြီးဒါကြောင့်မို့လို့မင်းတွက်ဆိုရင်ငါသက်ကိုတော်ဖေးခြင်းပြီး Yeah.မောနာလီစာမမုံးပါနဲ့ကိုယ့်ရဲ့ကဘာလေးအေဂျင်စီဘူးနောက်ထပ်တစ်ခေါက်ထပ်ပြုံးမှာပဲကောင်းဝင်းရံမှာတောက်ပါနေတဲ့ကျေမောင်နှံလေးဖြည့်ရအောင်စုံစားမဲ့အချစ်တွင်နဲ့ထာဝရတည်ဖြည့်ရအောင်မင်းရဲ့အပြုံးတပွင့်စီတိုင်းဟာလာမီနဲ့ထက်တဲ့တွေ့မင်းကကိုယ့်ရဲ့ချစ်မလေးပါမင်းကကိုယ့်ရဲ့မတဲဦးဆွဲကပင်တောင်နဲ့သန်လင်းမြစ်ကိုတိုင်တယ်ပြီးတော့သစ္စာတည်ထိတ်ဆိုပါတဲ့ဒီလူသားဟာမင်းကိုတက်ထက်ချစ်ပါသည်မင်းကိုတော့ကတိန်ထားနေတဲ့ကိုယ့်ရဲ့နှလုံးသားတစ်တာနဲ့သိစေခြင်းနဲ့ကောင်းမလေးရဲ့မင်းကိုသိပြီးချစ်တာပဲနှလုံးသားတန်တစ်ခုရှိခဲ့ရင်လက်တွဲနဲ့ကြိမ်ကိုကြာရှုံးပဲဆိုရသောသောနေ့တွေမှာတော့မင်းကသိပြီးလာတော့ပဲမေတ္တာရထားလေးစိုက်ကဲ့ဟာမင်းလေးစီမှာဖြစ်ပါ၏အတ္တခန္ဓာချုပ်ငြိမ်ရဟာမင်းလေးစီသာဖြစ်ပါ၏နှလုံးသားတန်တစ်ခုရှိခဲ့ရင်လက်တွဲနဲ့ကြိမ်ကိုကြာရှုံးပဲဆိုရသောသောနေ့တွေမှာတော့မင်းကသိပြီးလာတော့ပဲတရားထားလေးစိုက်ကဲ့ဟာမင်းလေးစီမှာဖြစ်ပါ၏အတ္တခန္ဓာချုပ်ငြိမ်ရဟာမင်းလေးစီသာဖြစ်ပါ၏ကောင်းဝင်းရံမှာတောက်ပါနေတဲ့ကျေမောင်နှံလေးဖြစ်ရအောင်စုံစားမဲ့အချစ်တွင်နဲ့ထာဝရတည်ရှိရအောင်မင်းရဲ့အပြုံးတပွင့်စီတိုင်းဟာလာမီနဲ့ထက်တဲ့တွင်မင်းအားကိုယ့်ရဲ့ချစ်မလေးပါမင်းအားကိုယ့်ရဲ့မတ်တဲဦးသက်ပင်တောင်နဲ့တန်လင်းမြစ်ကိုတိုင်တယ်ပြီးတော့သစ္စာတည်ထိတ်ဆိုပါတဲ့ဒီလူသားဟာမင်းကိုသက်သက်ရှိပါသည်တော့ကတိန်ထားရင်ကိုယ့်ရဲ့နှလုံးသားတစ်တာနဲ့သိစေခြင်းနဲ့ကောင်းမလေးရဲ့မင်းကိုသိပြီးချစ်တာနဲ့